ွန်တိုင်းမင်္ဂလာတောင်ညွန့်မြို့နယ်ရေရင်ခွင့်ရပ်ကွက်ကမျိုးသားဒီမိုကရေစီဖွဲ့ချုပ်ရုံးမှာဓာတ်ဖြတ်ရွေးကောက်ပွဲအောင်နိုင်ခဲ့တဲ့ထိမ့်မှတ်နေနဲ့ဒေသခံအောင်နိုင်ရေးအဖွဲ့တွေကိုအေဘီလက်ဆယ်ရည်နေကဂုံမှုနေလေစားပြီးအခန့်ပြွင့်ဝင်နေတာဖြစ်ပါတယ်မင်္ဂလာတောင်ညွန့်မြို့နယ်ပြည်သူ့လွတ်တော်ကိုယ်စားလှယ်ဒေါ်ဖီဘူးတင်းနဲ့တိုင်းအောင်နိုင်ရေးအဖွဲ့တွေဒေသခံအဖွဲ့ချုပ်အဖွဲ့ဝင်တွေပါဝင်လူဦးရေ200လောက်တက်ရောက်လာခဲ့တဲ့ဒီဂုံမှုပွဲကိုမနက်10နာရီကနေနေ့လယ်12နာရီထိကျင်းပပြုလုပ်ခဲ့တာပါဒေသခံအဖွဲ့ချုပ်ဖွဲ့ဝင်တွေကိုခုလိုဂုံပြူရတာနဲ့ပတ်သက်လို့ဒီပွဲကိုဥဆောင်စီတင်ကျင်းပတဲ့ဥက္ကဋ္ဌကခုလိုဆိုပါတယ်သူတို့ရဲ့ပြည်သူတွေဆန္ဒနှလုံးသားတွေမှာဖြစ်ပေါ်လာတဲ့အခါစားချက်ကလေးတွေကိုဥမလေးလေးနဲ့ဒီလိုတရားနဲ့ပြပြပြီးတော့သူတို့ဖြစ်သိတဲ့သဘောတည်းရှိသေးလေလို့လာပါကျွန်တော်တို့တစ်ပဲဒီပါတီတွေကနင်းနာတော့အောင်ဆူဆူတော့အောင်ဒီကညီတို့တို့ဘုံကျွန်တော်တို့ပေါ်လေမို့ကျွန်တော်တို့ကျင်းတဲ့ဆန္ဒအပြုဝါကတော့ပါလေကျွန်တော်တို့ပြည်သူတွေကအနေနဲ့ကတူပေါင်းတဲ့အပေါ်မှာဒီရက်လက်ကောင်းတွေဖြစ်ပေါ်လာတဲ့ဆိုတော့ကိုပြုတဲ့ကျင်းပတယ်ဖြစ်ပါတယ်။ဒါအပြင်ဒီကုံပြုတ်ပွဲမှာရှင်းလုံးမဲ့လုပ်ငန်းစဉ်တွေနဲ့ပတ်သက်လို့ဆွေးနွေးစားခဲ့ကြတယ်လို့ဆိုပါတယ်။ဒီမှာတော့အားလုံးကိုယ်နဲ့အွန်လိုင်းရဲ့ရပ်ွက်အွန်လိုင်းရဲ့မရှိတွေကိုတိုင်းရကိုယ်နဲ့ပတ်သက်ချူအားလုံးပဲကြားပြီးတော့ဒီကိစ္စတွေပေါ့လေ။နောက်ပြီးရှင်းစဉ်လုပ်ရမယ့်လုပ်ငန်းစဉ်တွေနဲ့ပတ်သက်လို့ဆွေးနွေးကြတယ်။ဆွေးနွေးပွဲတွေလုပ်ဖြစ်ပါတယ်။ဒီကိစ္စတွေကလည်းကျွန်တော်တို့ခိုင်မာပါတယ်ကျွန်တော်တို့ဒီလိုမတော်မဆန်နိုင်တဲ့ကြိုးစားမှုတွေပို့ပါဦး။ဒါဖြတ်ရွေးကောက်ပွဲမှာမင်္ဂလာတောင်ညွန့်မြို့နယ်မှာမဲပေးခွင့်ဆုံးရှုံးတာတွေမဲယုံပိတ်မဲယူတာတွေရှိခဲ့ပေမဲ့လည်းမျိုးသားဒီမိုကရေစီဖွဲ့ချုပ်ကဒေါ်ဖြူတင်းဟာတိုင်မက်ပါတီကိုမဲပြတ်တဲ့နဲ့နိုင်ရခဲ့တာဖြစ်ပါတယ်။ပြီးခဲ့တဲ့ဂျာဖြတ်ရွေးကောက်ပွဲမှာမဲဆန္ဒနယ်44နေရာမှာဝင်ရောက်ရှင်းပြန်ခဲ့တဲ့မျိုးသားဒီမိုကရေစီဖွဲ့ချုပ်ဟာမဲဆန္ဒနယ်43နေရာမှာမဲပြတ်တဲ့နဲ့နိုင်ရခဲ့တယ်လို့အဲ့ဒီအနိုင်ရလွှတ်တော်ကိုယ်စားလှယ်တွေဟာလည်းအေဘီလ23ရက်နေ့မှာလွှတ်တော်အစည်းအဝေးစတင်တက်ရောက်တော့မှာဖြစ်ပါတယ်ခင်ဗျာ။